implant case တွေကိုမယ်လင်းမောင်းမယ်စတင်နေရာချမယ်ဆိုလို့ရှိရင်ဒီမေးပေါက်ကိုတွားမယ်မေးပေါက်ထဲဝင်မယ်မေးပေါက်ကစပြီး run ပြီဆိုလို့ရှိရင်Premill first ဒီ create folder ဆိုတော့ကိုကရွေးရမယ်ပေါ့နော်ဒီ create folder ကိုရွေးမယ် order သစ္စာလုပ်မယ် create folder ရွေးမယ်ရွေးပြီးဒါကတော့ image ခုတ်တာ class ပေါ့နော်ဒီကတော့ဒါ material ခုတ်တာပေါ့နော်material ခုတ်တာကိုရွေးမယ်ရွေးပြီးတော့သူရဲ့ material ခုတ်မဲ့ဘောက1 to 6ရှိရယ်1 to 6ကိုကိုကဘယ်အောင်ရွေးမလဲဆိုတော့ကိုတခုရဲ့ဖြစ်တဲ့ကြောင့်မို့ number 6ကိုပဲရွေးလိုက်မယ်ပေါ့နော်အဲ့ဒါကြီး number 6ကိုရွေးမယ်ပြီးဒီမှာ image လေးနှိပ်မယ်ပြီးလို့ရှိရင်ကို mailing လုံးမဲ့ file ကိုတွားမယ်ခဏက mailing file ကိုဘယ်မှာကိုကထည့်ခဲ့လဲဆိုဒီအောက်ဆုံးက file ထဲမှာထည့်ခဲ့တယ်ဟုတ်တယ်နော်ပြီးတော့သူ့ရဲ့ case number က3905အဲ့တော့ကိုက3905ကိုတွားမယ်ဒီမှာ3905 DD လို့မှတ်ထားတယ် folder လေးကိုကိုကဝင်မယ်ဝင်ပြီးလို့ရှိရင်ဒီမှာ3905ဆိုတဲ့ case ဖြစ်တဲ့ကြောင့်မလို့3905ကိုတွားတယ်ကိုမှတ်ထားတယ်ပေါ့နော်ဒါ4ရဲ့6ဆိုတော့4ရဲ့6ကိုရေးမယ်ပြီးလို့ရှိရင်ဒီမှာ image လေးကိုရေးမယ် file ကို select လုပ်တာပေါ့နော်ပြီးလို့ရှိရင်ဒီမှာ file ကျလာနိုင်မယ်အဲ့ဒီမှာဘယ်ဟာကိုရေးရမလဲဆိုရင်DD ဆိုတာကိုရေးမယ်DD ကိုရေးမယ်ဒီလိုရေးပြီးတော့ဆိုရင်သူ့ရဲ့ lens သူ့ရဲ့ size ရဲ့ size ကိုတစ်ချက်ကြည့်မယ်ဒီနေရာမှာအကယ်၍ဒီနေရာမှာကွာဟနေဆိုလို့ရှိရင်ဒီနေရာကိုတစ်ချက်နှိပ်ပြီးလို့ရှိရင်ဒီညားလေးရှိတယ်ညားလေးကိုနှိပ်လိုက်တယ်ဒီမှာတရုပ်စာလေးပေါ်လာပြီအဲဆိုဒီမှာအကွိုင်းလေးပေါ်လာတယ်အဝိုင်းလေးပေါ်အဝိုင်းလေးနှိပ်ပြီးတော့နောက်ဆိုပါလို့ဒီနေရာကိုနှိပ်လိုက်မယ်ဆိုတော့ဟာပါပဲโอเคအဲ့လိုဟာနေတဲ့ဟာဆိုလို့ရှိရင်ညာလေးနှိပ်မယ်ဒီလိုစာလေးပေါ်လာပြီဆိုအဲ့ဒါလေးကိုတစ်ချက်နှိပ်ပြီးလို့ရှိရင်သူကဒီနေရာမှာကွာအမြဲတမ်းတက်ရအောင်ဒီနေရာလေးကိုမောက်ကလေးကို left click လေးကိုနှစ်ချက်နှိပ်လိုက် okay အဲဆိုရင်အတက်ကတ်သွားပြီเนาะကတ်သွားပြီဆိုလို့ရှိရင်ဒါသူ့ရဲ့ position မှန်တယ်သူ့ရဲ့ case ဒီ direction လည်းမှန်တယ်ပေါ့เนาะအဲ့လိုမှန်တယ်ဆိုလို့ရှိရင်ကိုကဒီမှာ mailing ဒါဆိုရင်တော့ start mailing ပေါ့เนาะ start mailing ကိုတက်နှိပ်လို့ရတယ်အကယ်၍เนาะ folder တစ်ခုခေါ်ဖို့ရှိရဆိုရင်ဒီ folder လေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးလို့ရှိရင်ကိုရွေးမယ်တွားကိုရွေးမယ်အမှန်ချင်းနှိပ်မယ်ပေါ့เนาะအကယ်၍ဒီ number 5မှာထိုက်ရွေးမယ်ဆိုလို့ရှိရင်အမှန်ချင်းနှိပ်အကယ်၍ကို folder ကိုရွေးရွေးပြီးလို့ရှိရင်အမှန်ချင်းကိုပဲနှိပ်နှိပ်ပြီးလို့ရှိရင်ကိုလုံးမဲ့အမျိုးအစားဒန်တီယန်ဆိုဒန်တီယန်ပေါ့เนาะရွေးမယ်ပေါ့เนาะရွေးပြီးလို့ရှိရင်အမှန်ချင်းလေးနှိပ်ရတယ်ပေါ့ဒါဆိုရင်သူက folder ရောက်လာမယ်ပေါ့အခုက number 7မှာပဲထားမယ်ဒါတော့ဒါနမူနာပြတဲ့ကြောင့်မို့ဒီဟာလေးကိုပြန်ဖြစ်မယ်ဆိုရင်သူ့ကို select မှတ်မယ်မှတ်ပြီးလို့ရှိရင် delete နှိပ်လိုက်လို့ရှိရင် enter ခောက်လိုက်မယ်ဒါဆိုရင်ပြန်ပြတ်သွားမယ်เนาะ okay အဲ့ဒါဆိုလို့ရှိရင်အခုကဒီတစ်ခုပဲ mailing လုပ်မယ်ဆိုတော့ start mailing ကိုနှိပ်လို့ရပြီ start mailing သွားမယ် save folder တော့ကို original save လောက်ထားတဲ့သတ်မှတ်ထားတဲ့နေရာမှာ save ဖြစ်တဲ့အကြောင်းလို့ save folder လေးချက်နှိပ်မယ်ဒီမှာ reduce contact folder လေးကိုကိုကအမှန်ချင်းနှိပ်ပြီးမယ်ဒီသူ့ရဲ့ contact လေးကို short ချမယ်ဆိုတဲ့အကြောင်းကကိုကပြောတာပေါ့နော်ဒီမှာပေါ်လာတဲ့ဟာနှစ်ခုရှိလို့ရှိရင်1.5 mm ဘားနဲ့လုံးမယ်ဆိုတာကိုရေးပြီးတော့အမှန်ချင်းနှိပ်လိုက်ရတယ်အကယ်၍ဒါကိုလည်းမရွေးဘဲနဲ့အမှန်ချင်းပဲနှိပ်လဲစက်ကတော့သူ auto ရွေးပြီးတဲ့ဟာကိုသူတို့လုပ်ပေးတယ်ပေါ့နော်ပြဿနာမရှိဘူးခဏကအမှန်ချင်းနှိပ်ပေးတဲ့ဟာကိုရွေးပြီးတော့အမှန်ချင်းနှိပ်လိုက်ရတယ်အကယ်၍အဲ့လိုလို calculate တွက်မရဘူး case ကတွက်မရဘူးဆိုလို့ရှိရင်အမှန်ချင်းမနှိပ်ဘဲနဲ့ပြန်ပြီးတော့ save file လုပ်လိုက်ရတယ်ပေါ့နော်အခုကတော့ okay was file က save သွားပြီဘယ်ထဲမှာရှိမလဲဆိုရင် job နာမည်က3828ဆိုတဲ့နာမည်နဲ့ဖြစ်မယ်နော်3828အဲ့ဒါကဒီ mailbox CNC ပါတဲ့ file ထဲမှာစိတ်ထားတဲ့ပြတဲ့ကြောင့်လို့ mailbox ထဲကိုဝင်မယ်ဒီမှာ today date 9/22 2023ဆိုပြီးပေါ်နေမယ်11:42 11:42 date လည်းမှန်တယ်အဖေအဲ့တော့ဒီ case ကိုfolder upload လုပ်လို့ရပြီပေါ့နော်အဲ့ဆိုအဲ့ case ကိုမလုပ်ခင်မှာဒီမှာသူ့ရဲ့ case တွားပုံတွားမျိုးကြည့်ကျင်နေဆိုရင်ဒါလေးနှိပ်ပြီးတော့ဒီဘက်ကဟာလေး calculate တွက်ထားလို့ရှိရင်ပေါ်လာလိမ့်မယ်နော်အဲ့ဒီမှာသူ့ရဲ့ mailing တွားတဲ့ပုံစံကိုကိုကစစ်ဆေးကြည့်လို့ရတယ်ဒီမှာ run ဆိုတာလေးနှိပ်မယ် run
ဆိုတော့ Melon bar ကသူ run ပေးမယ်နောက်ဆုံး final process ကိုပြပေးရပါတော့ဟောမှာ number 7မှာတက်ထားတဲ့အတွက်ကြောင့် number 7မှာသူကပေါ်နေเนาะဒီသူ့ရဲ့ margin တွေပါရဲ့အကုန်လုံးအဆင်ပြေတာဒီတစ်ချက်ပြန်စစ်ကြည့်လို့ရတယ်ပေါ့เนาะ case ကိုOkay အဆင်ပြေပြီဆိုရင်ရပြီပေါ့เนาะဒါကိုပြန်ပြီးတော့ဒါ check လုပ်တာပေါ့เนาะအခုဒီမှာ3228ဆိုတာကိုကိုကြည့်လိုက်တယ်ဒီမှာ3228ဆိုတာရှိနေပြီဆိုတော့အဲ့ဒါကို stick ထဲကိုထည့်မယ်ကိုရဲ့ memory stick ထည့်မယ် stick ထည့်ပြီးတော့ဒီမှာပေါ်လာတဲ့ USB stick ဆိုတာပေါ်လာပြီအဲ့ထဲမှာအရင် folder တွေကို delete လုပ်မယ်လုပ်ပြီးလို့ရှိရင်ကိုရဲ့ခုနကဒီ 3828NC ကိုယူပြီးတော့ USB drive ထဲကိုထည့်မယ် USB drive ထဲဝင်မယ် okay ရောက်လာကြည့်မယ် okay ရောက်တယ်ဆိုလို့ရှိရင်ဒါကို just ပြန်ပြီးတော့ stick ကို just ထုတ်မယ်ပေါ့နော်အဲဆိုလို့ရှိရင် stick ထဲကိုထည့်ပြီး setting ချပြီးတော့ stick ထဲကိုထည့်တဲ့အဆင့်ဒီဒါပြီးသွားပြီပေါ့နော်ဒါ implant case ကို setting ချပြီးတော့ Melon မောင်းမှုပြင်ဆင်အဆင့်ဖြစ်ပါတယ်